တရားဝင်ရည်တည်ပြီးတော့မျိုးသားဒီမိုကရေစီဖွဲ့ချုပ်အဆင့်တင်တော့စီယုံရေးအဖွဲ့ရုံးများကိုဥပဒေနဲ့ညီညွတ်မှုရှိပဲခိတ္တကိုဆိုပြီးယနေ့ဒီ6နှစ်ခန့်ကာလရှိကြတော့ချိတ်ပိတ်ထားခြင်းမှာအများဆုံးပြန်လည်ဖွင့်လှစ်ပေးရတဲ့လွတ်လပ်စွာစီယုံလှူရှားမှုပေးစာလုံး1990ခုနှစ်ပါတီစုံဒီမိုကရေစီထူထောင်ရေးကောက်ပွဲဝင်ရောက်ရှင်ပြိုင်နိုင်ရရှိခဲ့ပြီးဖြတ်သိမ်းခြင်းခံထားရတော့တိုင်းရင်းသားနိုင်ငံရေးပါတီများအပါအဝင်နိုင်ငံရေးပါတီများပြန်လည်မှတ်ပုံတင်ဝင်ပြီးလွတ်လပ်စွာစီယုံလှူရှားမှုများပေးရတို့ကိုနိုင်ငံတော်အေးချမ်းသာရေးနဲ့ကွန်မြူနတီကောင်စီကမနေ့အမြန်ဆောင်ရွက်ပြီးပြည်သူလူထုဆန္ဒနဲ့အညီလေးနဲ့စွာကြေညာလိုက်17ရက်13ရက်5လ2009နှစ်များကိုကျင်းပတော့ဘုံလုံးဆောင်ပွဲစီဝေးဆုံးဖြတ်ချက်ရဘုံလုံးဆောင်ပွဲမြို့သားပွဲဖြစ်စီခொနဲ့ရစကွန်နည်းများရွေးကောက်ပွဲနှစ်ပတ်လည်နေ့အခမ်းအနားသို့ပေးပို့သောဆောင်တော်များခိုင်ကြခြင်းဖြစ်ပါတယ်။ရွေးကောက်ပွဲခိမ့်မှဖြစ်မျိုးသားဒီမိုကရေစီဖွဲ့ချုပ်သို့ပေးပို့သည့်ဝါရဲ့နိုင်ငံရေးဒုက္ခခိုင်တဲ့များ၏ဆောင်တော်ဒေသ29ရက်5လ2000မျိုးသားဒီမိုကရေစီဖွဲ့ချုပ်ခေါင်းဆောင်များနှင့်အဖွဲ့ဝင်များခင်ဗျာ1909ခုမေလ29ရက်နေ့1990ခုနှစ်တွင်ကျင်းပခဲ့သောပါတီစုံအထွေထွေရွေးကောက်ပွဲကြီး၌ပြည်သူလူထုကြီးထောက်ခံဆန္ဒမဲဖြင့်တောင်ပြိုကမ်းပြိုအနိုင်ရရှိခဲ့သည့်19နှစ်မြောက်နှစ်ပတ်လည်နေ့ဖြစ်ပါသည်။နေ့ဤသို့သောနေသူနေမြတ်တွင်မိမိတို့၏သမိုင်းအတွေ့အကြုံဘဝအတွေ့အကြုံများမှစီယုံရေးဆိုင်ရာအတွေ့အကြုံအချို့ကိုအကြံပြုတင်ပြလိုက်ပါသည်။သို့ဒီမိုကရေစီရေးကိုအခြေခံသောပါတီအဖွဲ့အစည်းတရားအနေဖြင့်အခြေခံဒီမိုကရေစီကျင့်စဉ်များကိုကျင့်သုံးရအထူးပင်လိုအပ်လာပါသည်။ဒီမိုကရေစီအခြေခံကျင့်စဉ်များမှာအများစုသဘောဆန္ဒနဲ့ဆန္ဒကိုအ ਨੇ စုကလိုက်နာဆောင်ရွက်ရေးအထက်အဖွဲ့အစည်းညွှန်ကြားချက်များကိုအောက်ခြေအဖွဲ့အစည်းများကလိုက်နာဆောင်ရွက်ရေးအောက်ခြေအဖွဲ့အစည်းများကမိမိတို့၏ခြေမြေယူဆချက်များကိုအထက်သို့လွတ်လပ်စွာပြင်ပြနိုင်ရေးအပြုသဘောဖြင့်ဝေဖန်ရေးနှင့်မိမိကိုယ်ကိုမိမိဝေဖန်ရေးကိုစနစ်တကျစီယုံဆောင်ရွက်နိုင်ရေးစသည်တို့ဖြစ်ပါသည်။၄ဖြစ်လက်သိသိခိုင်မာသည့်အဖွဲ့အစည်းတရားဖြစ်ရေးအတွက်အဖွဲ့အစည်းအတွက်ပါတီတွင်ညီညွတ်ရေးအရေးကြီးဆုံးဖြစ်ပါသည်။ညီညွတ်ရေးဟုဆိုရာပါဠိအထက်တင်အောင်ညီညွတ်ရေးကော်မတီတွင်ညီညွတ်ရေးလူထုလူတန်းစားအဖွဲ့အစည်းများတို့ခိုင်မာစွာတည်ဆောက်ပြီးပြည်သူလူထုကြီးတရားလုံးနှင့်ပါညီညွတ်အောင်ကြိုးပမ်းဆောင်ရွက်သွားကြရဖြစ်ပါသည်။6ဒီနေ့ချိန်ခါတွင်အမျိုးသားဒီမိုကရေစီဖွဲ့ချုပ်အထွေထွေတွဲမှုဒေါ်အောင်ဆန်းစုကြည်ကိုအေးစိန်ထောင်လို့ဆွေ့လျက်တရားစွဲဆိုခံရနေချိန်တွင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေဖြင့်ပုံမွေ၍စီယုံညီညွတ်စွာဖြင့်အခက်အခဲဟူသမျှကိုရင်ဆိုင်ဆောင်ရွက်သွားနိုင်ကြပါစေကြောင်းဆန္ဒမြတ်တော်ရပေးပို့လိုက်ပါသည်အခက်သိမ့်ပေဝါရဲ့နိုင်ငံရေးဒုက္ခကံပြင်းများကြံစား